မြန်မာပြည်ကစစ်ပွဲများအားလုံးရစဲကြပါချိုးချောင်းဝါရှောင်၍စွတောင်းခြင်းအမှုများအဖြစ်2019ခုကိုငြိမ်းချမ်းရေးနှစ်ဖြစ်ပါစေမြန်မာပြည်မှာစစ်ခင်အားသောညီကိုမောင်နှမတို့ပျော်ရွှင်ပွဲနှစ်သစ်ဖြစ်ပါစေကျွန်တော်အားလုံးနှစ်တိုင်း Happy New Year ပျော်ရွှင်တဲ့နှစ်သစ်ဖြစ်ပါစေလို့ဒုနဲ့ဒုအခုလိုပဲနှုတ်ခွန်းဆက်ကြနှုတ်ခွန်းဆက်တာကြပါတယ် ဒါပေမဲ့အမှန်တမ်းပြောရမယ်ဆိုလို့ရှိရင်တိုင်းပြည်ရဲ့နေရာအတော်တော်များများမှာပျော်ရွှင်မှုမရှိကြပါဘူးတိုက်ပွဲတွေဆက်လက်ပြီးတော့ဖြစ်ပွားနေပါတယ်စစ်ဘေးရှောင်စခန်းကဒုက္ခတဲ့နှစ်သိန်းကျော်အဖို့တော့ပျော်ရွှင်ပွဲနှစ်သစ်မဖြစ်ပါဘူးနှစ်ပေါင်း60လောက်ကလေးကအစာပြုခဲ့တဲ့စစ်မီးဟာတောက်လောင်နေသေးပါ ကမ္ဘောဒီးယားဆိုလို့ရှိရင်သူတို့ရဲ့တိုင်းနိုင်ငံရဲ့ပြည်ပခါကိုရအောင်ဖြည့်ရှင်းနိုင်ခဲ့တယ်။ဗီယက်နမ်မှာဆိုရင်လည်းပဲပြည်တွင်းစစ်ပွဲတွေကိုအပြီးတတ်နိုင်ကြတယ်။သူတို့တွေဟာငြိမ်းချမ်းရေးလမ်းစဉ်နဲ့အတူတူဖွံ့ဖြိုးတိုးတက်မဲ့အလားအလာမှာရှိနေကြပါတယ်။ကျွန်တော်တို့နိုင်ငံမှာတော့ဘယ်သူမှအနိုင်မရတဲ့စစ်ပွဲတွေကိုဆင်နွှဲနေတုံးပါပဲ။ တခုပြီးတော့ရက်လက်ကတော့ပြည်သူအပေါင်းစေနှလုံးစိတ်ဝမ်းကွဲပြီးတဲ့နောက်ခြေကွဲရပြီးလူပေါင်းများစွာစစ်ဘေးရှောင်ဖို့နေရာတွေမှာစွန့်ခွာပြေးလွှားသွားနေရပါတယ်။နိုင်ငံသူနိုင်ငံသားများအများစုဟာကာလကြာရှည်ဖြစ်ပွားနေခဲ့တဲ့စစ်ပွဲကိုဒီအတိုင်းပဲတိတ်တဆိတ်ကြည့်နေခဲ့ရပါတယ်။ အခုကျွန်တော်တို့အားလုံးငြိမ်းချမ်းရေးအတွက်အတူတကွဆောင်ရွက်ဖို့ရန်အတွက်ဖိတ်ခေါ်လိုပါတယ်။2019ခုနှစ်ကိုအမှန်တကယ်ပဲပျော်ရွှင်နှစ်သက်ဖွယ်နှစ်သစ်တစ်ခုဖြစ်စေဖို့အတွက်ကျွန်တော်တို့ဘာသာတရားအားလုံးလူမျိုးအားလုံးအတူတကွလှုပ်ဆောင်ကြဖို့ရန်အတွက်အချိန်ရောက်လာပါပြီ။လက်နက်နဲ့တုံ့ပြန်ခြင်းအပြင်ငြိမ်းချမ်းရေးကိုမရနိုင်ဘူးဆိုတာ ကျွန်တော်တို့သိနေကြပါပြီ။တရားမြတ်တမှုရှိရင်ငြိမ်းချမ်းရေးရနိုင်ပါတယ်။တွေ့ဆုံဆွေးနွေးအဖြေရှားရင်လည်းပဲငြိမ်းချမ်းရေးရဖို့အလားအလာရှိနိုင်ပါတယ်။ဒါကြောင့်မို့ကျွန်တော်အနေနဲ့အထူးမေတ္တာရက်ခံချင်တာက 2019ခုနှစ်နှစ်သစ်နှစ်ဇန်နဝါရီလ1ရက်နေ့ကိုမြန်မာပြည်ငြိမ်းချမ်းရေးအတွက်စုတောင်းခြင်းနဲ့ ချိုးချံဝါရှောင်ရာနေ့ရဲ့အဖြစ်ဘာသာတရားများအားလုံးတတိုင်းပြည်လုံးအတူတကွပါဝင်ဆုတောင်းကြဖို့အတွက်ဖိတ်ခေါ်လိုပါတယ်။ကျွန်တော်တို့ဆုတောင်းဝတ်ပြုတဲ့နေရာဖြစ်တဲ့ဖုန်တော်ကြီးများအကြောင်းဖျားအကြောင်းဇေဒီနဲ့ပလီတွေကိုသွားရောက်တဲ့နေရာမှာလည်းပဲစစ်ပွဲများရက်စဲကြပါဆိုတဲ့စတစ်ကာတွေနဲ့ ကားတင်တဲ့အလံတွေယူဆောင်သွားဖို့ရန်လည်းပဲเนาะဖိတ်ခေါ်ပါတယ်။ဒါကြောင့်နှစ်သစ်ရဲ့ပထမဆုံးနေ့ရမှာငြိမ်းချမ်းရေးအတွက်ဆုတောင်းပြီးလူသားတို့ရဲ့စိတ်နှလုံးပြောင်းလဲစေဖို့ရန်အတွက်ချိုးချံဝါရှောင်ကြပါစို့စစ်ပွဲများရက်စဲကြပါ2019ခုနှစ်ကိုငြိမ်းချမ်းတဲ့မြန်မာပြည်အတွက်ငြိမ်းချမ်းတဲ့နှစ်သစ်ဖြစ်ပါစေလို့ ဆုမွန်ကောင်းတောင်းပါတယ်ကျေးဇူးတင်ပါတယ်2019မှာတော့ဖြင့်အထူးသဖြင့်ပြောချင်တာကတော့မြန်မာနိုင်ငံအတွင်းမှာဒီနှစ်ကတော့ထူးထူးခြားခြားရန်သူ အပေါင်းရန်အမျိုးပေါင်းများစွာကြုံတွေ့နေရတော့စိတ်မကောင်းစရာဖြစ်ပါတယ်။တိုင်းရင်းသားအရေးလူမျိုးစုအရေးတွေနောက်နိုင်ငံရေးဆိုင်ရာမတည်ငြိမ်မှုတွေစီးပွားရေးဒုက္ခရောက်မှုတွေနော်လူတွေကြားထဲမှာမပြေလည်မှုတွေအများကြီးကြုံရတယ်။ဒါတွေကတော့နော်လူတွေရဲ့လက်ချက်ကြောင့်နော်ဖြစ်ပေါ်လာတဲ့လူပဲမြင်မိပါတယ်။အဲ့တော့ဒါကအားလုံးပူးပေါင်းပြီး
ဖြည့်ရှင်းရမှာဖြစ်ပါတယ်အဲ့တော့ပူပေါင်းဖြည့်ရှင်းနိုင်တဲ့စွမ်းအားဒီရရှိဖို့အတွက်တော့ဆုတောင်းမိပါတယ်ဆုတောင်းပေးပါတယ်အဲ့တော့2020မှာမြန်မာနိုင်ငံကြီးဟာရုပ်တရက်ပြောင်းလဲသွားတဲ့နိုင်ငံရေးပုံစံမှာတိတက်တီပူကောင်းအောင်အားလုံးညီရင်းကိုမောင်းရင်းနှမစိတ်ဓာတ်နဲ့တိုင်းနာပေါင်းစုံလူမျိုးစုပေါင်းစုံနိုင်ငံသားပေါင်းစုံအားလုံးတော့အုပ်ချုပ်သူတွေရော အုပ်ချုပ်ခံတွေကအားလုံးကညီညီညွတ်ညွတ်နဲ့စုပေါင်းပြီးတော့ဖြစ်ပျက်လာတဲ့ဖြစ်ပေါ်နေတဲ့ပြဿနာအရရက်ကိုစုပေါင်းပြီးငင်းငင်းချင်းချင်းနဲ့အောင်မြင်စွာဖြေရှင်းနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်။ဘာသာစကားဘက်ကဘာသာတရားဘက်ကပြောရမယ်ဆိုရင်ဒီနှစ်မှာအလာရှိမြတ်ဘက်ကရော့ဘနန်အာသီနာဖီဒူနီယာဟာဆနာ وفي الآخرة دي حسنة وكنا ذا بنار او جي جي مي من دمرو اشي بيا جنو ميورو گو يكو ميامو گالا مالي او مي مو تن دي لابا مو اي جان دي ني مو گو چي مي بيدلو ناغا گالا مالي جنو ميورو اتوي او مي مو تن دي لابا مو نين جان مو اباؤن گو چي مي بيدو مو با يا جنو ميورو آلو سومن گاو تاو اپا ري ထာဝရဆက်ခွနှစ်နှစ်သိမင်္ဂလာမှာဟိန္ဒူဘာသာနေနဲ့ဟိန္ဒူဘုန်းတော်ကြီးကဒီမေတော်ကျောင်းကနေပြီးတော့ဆုတောင်းပေးမှာဖြစ်ပါတယ်အားလုံးဆုတောင်းကြပါလို့ဒါခံပါတယ်သုလံ चंद्रबलम ददेव विद्यावलम दैवबलम ददेव ममोपाद समस्त नक्षत्रवार श्री परमेश्वर वृद्ध्यार्थं गरिष्यमानस्य निर्वरिने आव्यादं आदाव श्री सहल सहल गुडुंबानां क्षेम सैर वीर विजय आयुरारोग्य ऐश्वर्यावि अभिवृद्ध्यार्थ धर्मार्थ काम मोक्ष षद्रिविध फल पुरुषार्थ सिद्ध्यार्थ इष्टकाम्यार्थ सिद्ध्यार्थम दज्जम्योरारुण महे गादुम यज्ञाय गादुम यज्ञवधे दैवेस्वधे मानुसेभ्य ऊर्ध्वं जिगादु भेषजं छन्नो अस्तु विब्धे संजदुष्पदे ओम शांति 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 ओम शांति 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 ओम शांति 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 နှစ်ထောင်ဆယ်ခုနှစ်မှာတကပါလုံးငင်းညာစွာဖြင့်နေထိုင်ကြပါစေလို့ဆုတောင်းမြတ်တာပို့လိုက်ပါတယ်။ ယခုအချိန်မှာနိုင်ငံတကာသုံးနှစ်တိမင်္ဂလာခါသမယဖြစ်ပါပြီအဲ့တော့နိုင်ငံတကာအတိအမှတ်ပြုတဲ့နှစ်တိမင်္ဂလာခါကလမှာမြန်မာနိုင်ငံသူနိုင်ငံသားအားလုံးနဲ့ကဘာသူကဘာသားအားလုံးကိုယ်ကြီးချမ်းမာခြင်းစိတ်ချမ်းမာချမ်းသာခြင်းအပြာပြာနဲ့ ပြေဆုံးကြပြီတော့မြန်မာနိုင်ငံရောကဘာတော်လုံးမှာဘေးဒုက္ခအန္တရာယ်အသွေးအပေါင်းမှကင်းဝေးလွတ်မြောက်ကြပါစီကတ်သုံးပါးပြီးမှကင်းဝေးကြပါစီငြိမ်းချမ်းတဲ့နှစ်သိမင်္ဂလာမှာကဘာသူကဘာသားအားလုံး ငြိမ်ငြိမ်ချမ်းချမ်းပျော်ပျော်ရွှင်ရွှင်နဲ့ချမ်းချမ်းသာသာနေထိုင်နိုင်တဲ့မင်္ဂလာနှစ်သိဖြစ်ပါစေလို့ရှေးဥစွာမေတ္တာပို့သပေးလိုက်ပါတယ်။ကဘာကြီးငြိမ်းချမ်းမှုဆိုရင်
Buddha ye tiyado lesong bibiya di. Shinto Buddha ga kabhata kulo nyinjambu ludhari alo nyinjambu dwe mambi adde diya tomba shibade. Namati magaumbu kaya duzarai digu shangshabu mambi javane. Kaumu kaya tuzarai diyaarigu. Pwamya jabu mami javane. Namane makaumu wazi duzarai diyaarigu. Shangshabu mami javane. Kaundo wazi tuzarai diyaamyagu. Pwamya jabu mami javane. Namato makaundo mano duzarai diyaamyagu. Shangshabu Mami Javane Kaundo Mano Tuzarai Diyamyavu Pwamya Javu Mami Javane Lu Miaswapya Asoma Shivare Dine Kavaloka Ji Nyinjambu Nyaman Nangandu Nanganda Alo Nyinjan Javu Suyi Ludharai Ludharai Ha Mimiru Ye Pawa Adebegu Mimiru Kurai Posong Nijara Pshite Dwe Alo Yoni to Manadigara Nalongdwe Maman Chabiro Kulokaji Nyin Chan Emya Chandare Loka Pshiao Kozi Kozi Paninaibu Magane Nalongdwe Ne Kaundo Kayagan Kaundo Wazigan Kaundo Manogan Mya Kwamya Yue Mengala Niteku Akaunzo Atong Chanaido Ludhamya apshit, mimidu bawaagu, mimidu yasam na yabhazi, lu sutam yata, puta pilai pare, alo nyinjan ta yajabhazi.